လာပါရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရဦးတည်တဲ့ Federal Snit ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal ပြောင်းစုကိုဘယ်လိုမျိုးတည်ဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့သမရဦးသိန်းစိန်အစပြုခဲ့တဲ့ NC လမ်းကြောင်းဟာ Federal Snit ကိုဖော်ဆောင်တဲ့အုတ်မြစ်ကိုချနိုင်ပါမလား။ဖွဲ့စည်းပုံနဲ့ဘယ်လိုမျိုးဆက်ဆက်မှုရှိနေပါသလဲ။ဖွဲ့စည်းပုံကိုမကင်မဲနဲ့ပြည်တွင်းစစ်ကြီးရပ်နိုင်ပါမလား။အမျိုးသားပြည်လဲတင်းမြတ်ရေးရောရနိုင်ပါမလား။ပြည်တွင်းစစ်ကြီးမြတ်ခင်ရဲ့အပြီးပြီးဆိုင်ရာလူခွင့်ရေးကြီးညာဆန္ဒအပိုက်၃ရာအသက်ရှင်သန်ခွင့်အခြေခံလွတ်လပ်ခွင့်လုံခြုံမှုရပိုင်ခွင့်တွေကိုတိုင်းသားလူထုတွေကရနိုင်ပါမလားဆိုတာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်တအန်းတက်မတော် TNL နဲ့မြန်မာတက်မတော်တို့ကြာဒီကနေ့အချိန်ထိတိုက်ပွဲတွေဇက်တက်ဖြစ်ပွားနေပါတယ်တအန်းဒေသအတွင်းကတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးတော့ TNL ရဲ့သတင်းနဲ့ပြန်ကြားရေးဌာနကတာဝန်ခံဘုံမူမိုင်းအိုက်ကျော်ကအခုလိုပြောပါတယ်။ဒီလက်တလို့ကျွန်တော်ဒေသမှာတော့တိုက်ပွဲဆက်ဖြစ်နေရတော့ရှိတာပေါ့နော်။အဓိကကျွန်တော်ဒေသမှာပြန်တိုက်ပွဲပြန်ကြည့်ရင်စနေပိုင်းရှိတယ်။တပိုင်းကဒီတမြန်မာတမတော်နဲ့ဖြစ်နေတယ်လို့တစ်ဖက်ကလည်းဒီ RCSN နဲ့ဆက်ဖြစ်တယ်။ဒီမြန်မာတမတော်နဲ့ပြန်ကြည့်မယ်ဆိုတော့ဒီကျွန်တော်ဇန်နဝါရီလဖေဖော်ဝါရီလဒီနေ့ဇန်နဝါရီလဖေဖော်ဝါရီလထမပြတပွဲပြင်းထန်တယ်။ဒီဇလထဲမှာဟို20ကျော်30လောက်ဝင်ကျင်လောက်ရှိတယ်။မတ်လလောက်ရောက်တဲ့ချိန်ကျတော့ဒီမြန်မာတမတော်ထိုးစစ်ကတော့လိပ်များတယ်။ပြောမစင်တော့ဒီတမတတိရဲ့တမတုံတုံရဲ့တမ6688899အကုန်လုံးကျွန်တော်စမှာရောက်လာတယ်။ဒီကြားထဲမှာလည်းဒီစကကတိရဲ့စကက16ရမခဒီအထိုင်တက်တယ်ပေါ့နော်သူတို့ရဲ့အခြေစိုက်တက်တယ်လည်းရှိတယ်။အကုန်လုံးပြည်ကြီးမစတော့စီအား6000 9000လောက်ဝင်ကျင်ပေါ့ကျွန်တော်ဒီတာမှာထူချလာ။မိလာတဲ့မှာကျတော့ဒီတိုက်ပွဲကပုံပြီးပြန်ပြင်းထန်လာတယ်။ဒီအစိုးရတပ်ပဲလည်းဒီကျွန်တော်နေတဲ့အချံတော်ရင်းတမကိုဝီဝီမှထူစစ်တက်လာတဲ့အတွက်တိုက်ပွဲကပုံပြီးပြန်ပြစ်လာတယ်။မိလာတဲ့မှာတိုက်ပွဲရှင်နဲ့ပြန်တက်လာတယ်။အခုကျွန်တော်လည်းစဂျင်ကျော်လို့ရှိတိုင်းပြောမစလားမနေ့ကအထိတိုက်ပွဲဖြစ်နေတယ်။မြန်မာတပ်မတော်ထိုးစစ်ကတော့လိပ်များတယ်။ပြောမစလားဒီတမတတိရဲ့တမတုံတုံရဲ့တမ6688899အကုန်လုံးကျွန်တော်စမှာရောက်လာတယ်။ဒီကြားထဲမှာလည်းဒီစကကတိရဲ့စကက16ရမခဒီအထိုင်တက်တယ်ပေါ့နော်သူတို့ရဲ့အခြေစိုက်တက်တယ်ဇွန်လကုန်ပိုင်းဒီတိုက်ပွဲတွေဖြစ်နေတယ်လို့တပ်အင်အားထပ်မံတိုးချဲ့မှုတွေလည်းရှိတယ်လို့ဆိုပါတယ်။လက်ရှိအနေအထားအရရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တအန်းတက်မတော် TNLA ကချင်တက်မတော် KIA တို့နဲ့မြန်မာအစိုးရတက်မတော်တို့အကြားစစ်ရေးတင်းမာမှုတွေဆက်လက်ရှိနေဆဲဖြစ်ပါတယ်။ဒါ့အပြင်အစိုးရတစ်တက်ပြီးတဲ့နောက်ပိုင်းမှာလည်း SSPP SSA ရှမ်းတက်မတော်နဲ့လည်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ဒေသခံလူထုကဒီကနေ့အချိန်ထိနေရရင်းကိုမပြတ်နိုင်ပဲဒုက္ခသည်စခန်းတွေမှာခိုးလုံနေရဆဲဖြစ်ပါတယ်။တို့ရဲ့အသက်ရှင်သန်ခွင့်အခြေခံလူလတ်ခွင့်နဲ့လုံခြုံမှုရပိုင်ခွင့်တွေဟာဆုံးရှုံးနေရဆဲဖြစ်ပါတယ်။ဆော့ခက်ခက်ဆက်ဒါဦးစင်ဦးတိန်စင်ကကျွန်တော်တို့အန်ဒီဆော့တို့ဖက်တဲ့အကြောင်းပြောတယ်လို့ကျွန်တော်လည်းလူမျိုးစုကိုမျှော်မတဲ့ဖက်တဲ့စနစ်ကိုတွားတယ်ဆိုတော့အကြောင်းကိုတန်းတူနဲ့ဖွင့်တယ်။ဒါပေမဲ့ဖက်တဲ့ပြောတဲ့ခါမှတပတ်တညင်းချောင်းထာရာညင်းချောင်းရရှိရကိုကျွန်တော်ဘက်ကိုလက်နဲ့ချမ်းခိုင်းတဲ့မျိုးဆိုတော့အဆင်မပြေဘူးခင်ဗျတကယ်လို့တပ်မတော်ကဗမာတပ်မတော်ကအတိုင်းဘက်ကိုဆင်းတာရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်လုံးနှစ်ဆက်တဲ့အစုမရောက်ခင်မှာတို့တတိုင်းတပင်လုံးဆက်စီကျင်ညာပြည်နဲ့ညင်းချမ်းဆွေးနော်ပေါကောင်းတယ်ဘယ်ပေါ်လဲဒါကဓမ္မတလည်းတဏ္ဍာငါလုံးဆက်လို့မှအရှင်ပြေလို့ထင်တယ်နိုင်ငံဆွေးနော်ဆမှာပေါ့ပဲဒါကြောင့်သမရဦးသိန်းစိန်အစာပြုခဲ့တဲ့ NCA လမ်းကြောင်းအတိုင်းဆက်သွားမယ်။ပြည်တော်စုငင်းချင်းညီလာခံခေါ်21ရာစုပင်လုံညီလာခံဟာဖက်ဒရယ်စနစ်ကိုပေါ်ဆောင်တဲ့အုတ်မြစ်ကိုချနိုင်ပါမလားဆိုတာမေးခွန်းထုတ်စရာဖြစ်နေတယ်လို့ဆိုပါတယ်။21ရာစုပင်လုံညီလာခံကလည်းဖက်ဒရယ်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေသစ်တရက်ရေးဆွဲခွင့်ရှိမရှိဆိုတာလည်းမရှင်းသေးပါဘူး။2008ဖွဲ့စည်းပုံပြဿနာကိုမကင်တွယ်ပဲအမျိုးသားပြည်လဲတင်းမြတ်ရေးရနိုင်ပါမလားဆိုတာကလည်းစဉ်းစားစရာပဲဖြစ်ပါတယ် SSPB SSA ရှမ်းပြည်တက်မတော်ရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ခွန်ဆန်က DPP သတင်းတော့ကနေတဆင့်လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ရဲ့ပြောကြားချက်အပေါ်ဝေဖန်သွားတာဟာလဲ21ရာစုပင်လုံညီလာခံနဲ့ဆက်စပ်စဉ်းစားနိုင်မှာပါ
မြူသားပြန်လဲတင်းမြက်ရေးကိုအရင်လုပ်ပြီးမှဖွဲ့စည်းပုံကိုပြင်ဆင်သွားမယ်ဆိုရင်ကြောင်းမြန်ဖြစ်နေတယ်လို့ပြောပါတယ်ဖွဲ့စည်းပုံကြောင့်သာအမျိုးသားပြန်လည်တင်းမြက်ရေးမလုပ်နိုင်တာဖြစ်တယ်လို့လက်ရှိအနေအထားဆိုရင်အရေးကြီးတဲ့အပိုင်းကိုအရင်မလုပ်ဘဲအဆင့်ကျော်ပြီးလှုပ်ဆောင်နေတဲ့အတွက်တဘာဝမကြဘူးလို့ဗိုလ်ချုပ်ခွန်ဆန်းက DBB နဲ့အင်တာဗျူးမှာပြောသွားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ညီညွတ်တော်တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC ရဲ့အတွေ့အကြုံဖြစ်တဲ့ဦးထွန်းစော်ကတော့ပင်လုံရဲ့အနှစ်သာရဖြစ်တဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြတ်ထန်းခွဲအပြေအဝရှိတဲ့နိုင်ငံရေးစနစ်ကိုဖော်ဆောင်မယ်ဆိုတဲ့ပုံစံရှိမှသာအနှစ်သာရရှိတဲ့ဆွေးနွေးပွဲတစ်ရက်ဖြစ်လာနိုင်မယ်လို့ဆိုပါတယ်။အရင်အစိုးရသမ္မတဦးသိန်းစိန်အစပြုခဲ့တဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံအတိုင်းဆက်သွားမယ်ဆိုရင်တော့အလားအလာသိပ်မကောင်းနိုင်ဘူးလို့ဆိုပါတယ်။အဲ့ဒီအတိုင်းသွားမယ်ဆိုရင်တော့ကျွန်တော်တို့အလားအလာတော့သိပ်မကောင်းဘူး။ဘာကြောင့်လဲဆိုတော့ဒီတဝက်တစ်ပြက်နဲ့စခဲ့တဲ့အစပြုမှုဖြစ်တာ哦အဲ့ဒီမှာမပြည့်စုံဘူးမပြည့်စုံတဲ့အချက်တွေအများကြီးရှိတယ်နိုင်ငံရေးမူပေါင်းကအစကျွန်တော်တို့ပြန်သုံးသပ်ရအောင်မယ်အခုဒေါ်အောင်ဆန်းစုကြည်တို့လည်းလမ်းညွှန်ထားတဲ့အချက်မှာကျွန်တော်တို့တွေ့တယ်ပေါ့ဒီနိုင်ငံရေးဆွေးနွေးမူပေါင်းကအစသူပြန်သုံးသပ်ပြီးတော့မှလုပ်ဖို့ပေါ့လေနောက်ပြီးတော့လက်မှတ်ထိုးရသေးတဲ့အဖွဲ့တွေနဲ့လည်းပဲပါဝင်အောင်လုပ်ဖို့ဒါပေမဲ့အဲ့ဒီမှာမေးခွန်းရှိနေတယ်ဒေါ်အောင်ဆန်းစုကြည်လမ်းညွှန်ချက်လောက်ပဲကျွန်တော်တို့ကမီဒီယာမှာသူတို့ထုတ်ပြန်တဲ့အချက်လောက်ပဲကျွန်တော်တို့သိရတာ哦ဆိုအဲ့ဒီထက်နည်းနည်းတဲ့အသေးစိတ်ကြတဲ့ကျွန်တော်တို့ policy တော့ရှိဖို့လိုတယ်လို့ကျွန်တော်မြင်တယ် policy နဲ့လုပ်ငန်းစဉ်ပေါ့နော်မူဝါဒနဲ့လုပ်ငန်းစဉ်ကိုရှင်းပြဖို့လိုတယ်ပါဝင်တင့်သူအားလုံးပါဝင်ရေးဆိုတဲ့အဓိပ္ပာယ်ဟာနိုင်ငံတော်အတိုင်းအမြင်ခံဒေါက်အောင်ဆန်းစုကြည်ပြောတဲ့ NCA NCCD ဖြစ်စဉ်တခြားမှာပါဝင်ခဲ့တဲ့အဖွဲ့ဝင်အားလုံးကိုဆိုလိုတာလားဒါမှမဟုတ်သမ္မတဦးသိန်းစိန်အစိုးရချပေးခဲ့တဲ့မြမတက်မတော်ကကျင့်သုံးနေတဲ့အခြေခံမူဝါဒကိုပဲညှိနှိုးလာလားဆိုတာကိုလည်းတိတိကျကျသိဖို့လိုအပ်တယ်လို့ဆက်ပြောပါတယ်။သိသိကိုယ်ကိုသိဖို့လိုတယ်ပေါ့နော်။ဒါကိုမသိဘဲနဲ့တော့ကျွန်တော်တို့ပြောဖို့ခက်တယ်။အဲ့လိုမျိုးကျွန်တော်တို့ကအလုံးပေါင်းဝင်ရေးဆိုတာကျွန်တော်တို့ဘက်မှာတော့ဒီကျွန်တော်တို့တိုင်းပြည်တစ်ခုလုံးကိုပြန်ကြည့်ရင်တိုင်းဒေသလက်နက်ကင်တောင်းလှန်ရေးအဖွဲ့အစည်းပေါင်း20နဲ့တစ်ဖွဲ့ရှိတယ်။အဲ့ဒီထဲကမှဦးသိန်းစိန်ဆိုတာလက်ထက်မှာအတိမတ်ပြုခဲ့တာ16ဖွဲ့ပဲရှိတယ်။သူက21ဖွဲ့စလုံးကိုအတိမတ်မပြုဘဲနဲ့16ဖွဲ့ပဲအတိမတ်ပြုပြီးတော့လုပ်သွားမလားဆိုတာတွေရှင်းဖို့လိုတယ်။21ဖွဲ့စလုံးမပါရင်တော့ကျွန်တော်တို့ဒီအခုလုပ်တဲ့21ရာစုပင်လုံးညီလာခံတို့ကတိတ်အနှစ်သာရပြေဝမယ်လို့ကျွန်တော်မထင်ဘူး။အားလုံးပါဝင်မှုကိုသူကဖော်ဆောင်ဖို့လိုတယ်။ဒီကြားထဲမှာပဲလောလောလတ်လတ်ကျွန်တော်တို့မြန်မာတပ်မတော်ကြီးကပြောထားတာရှိတယ်။အဲ့ဒီ NCCT နဲ့ NCA စာချုပ်လုတ်တဲ့အထက်မှာဖြစ်စဉ်တွေမှာထဲထဲဝင်ဝင်စကားတင်နေပါခဲ့တဲ့အဖွဲ၃ဖွဲ့ကိုလက်နက်ချရမယ်လို့သူကလက်နက်ဆွမ်းရမယ်လို့ပြောထားတယ်။ကျန်တဲ့၃ဖွဲ့သူတို့အတိမတ်မပြုတဲ့၆ဖွဲ့ထက်က၃ဖွဲ့ကိုတော့လက်နက်ဆွမ်းရမယ်လို့သူကအတိအလင်းပြောထားပြီးပြီ။ကျန်တဲ့၃ဖွဲ့ကတော့နိုင်ငံရေးဆွေးနွေးပွဲကိုတက်လာနိုင်တယ်လို့သူကပြောထားတယ်။ဒါတွေကလည်းမရှင်းဘူးပေါ့နော်။ဆိုတော့အဲ့ဒါကြောင့်မို့ဒါတွေကိုရှင်းရှင်းလင်းလင်းနဲ့သူလုတ်ပြီးမှပဲနိုင်ငံရေးဆွေးနွေးတဲ့အခင်းကျင်းမှာအုံသိခါရှိစွာနဲ့ပေါ့နော်တန်းတူရတူရှိရှိအားလုံးတည်တည်ငြိမ်ငြိမ်ရှိတဲ့ပတ်ဝန်းကျင်အခြေခံအောက်မှာဆွေးနွေးနိုင်ပါမယ်အလားအလာပိုကောင်းမယ်လို့ကျွန်တော်တို့မြင်ပါတယ်။သမရဦးသိန်းစိန်နဲ့ပြည်ထောင်စုဝန်ကြီးဦးအောင်မင်းတို့ဦးဆောင်ပြီးတော့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA ဆိုပြီး2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာချုပ်ဆိုလိုက်တဲ့စာချုပ်ကိုပြန်ပြီးတော့သုံးသပ်မယ်ဆိုရင်အဓိကအားနည်းချက်3ချက်ရှိတယ်လို့ဆိုသူကတော့ Federal Academy ဥပဒေကြောင်းရဲ့ကျောင်းအုပ်ကြီးလည်းဖြစ်ဒီကိနှုတ်ဝတ်ကိုတည်ထောင်သူလည်းဖြစ်တဲ့ဆရာဦးအောင်ထူပဲဖြစ်ပါတယ်။သူ့အမြင်ကတော့ NCA အတိုင်းသွားမယ်ဆိုရင်အလားအလာလုံးဝမရှိတဲ့အပြင်ဖက်ဒရယ်ကနောက်ကိုအကြီးကျယ်ဆုတ်သွားနိုင်တယ်လို့သုံးသပ်ထားပါတယ်။ဗရွန်ချက်ကဒီပြစ်ခတ်တိုက်ခိုက်မှုတွေနောက်တစ်ခါပြန်မဖြစ်အောင်ထိန်းသိမ်းတဲ့အခါကျတော့နှစ်ဖက်ပူးတွဲကော်မတီတွေဖွဲ့စည်းသွားမယ်ဆိုရပါတယ်။နှစ်ဖက်ဆိုတာကတစ်ဖက်ကမြန်မာစစ်တပ်အခြားတစ်ဖက်ကတိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့အစည်းတွေဒီနှစ်ဖက်ပူးတွဲပြီးတော့ကြီးကြပ်ရေးအဖွဲ့တွေဖွဲ့စည်းသွားမယ်ဒါပဲပါဒါကနိုင်ငံကအတွေ့အကြုံနဲ့ဆန့်ကျင်ပါတယ်။ဘာကြောင့်လဲဆိုတော့ဘယ်နှစ်ဖက်ပဲပါတဲ့အတွက်တစ်ဖက်ဖက်ကချိုးဖောက်လို့ရှိရင်ကြီးကြပ်တဲ့အဖွဲ့ကမရှိတော့အထူးသဖြင့်မြန်မာစစ်တပ်ဘက်ကချိုးဖောက်တဲ့အခါမှာတိုက်ပွဲတွေပြန်ဖြစ်တာပဲ။နောက်လက်တွေ့တာကကြည့်ပါအဲ့တော့ဒီရှမ်းပြည်မြောက်ပိုင်း SSPB မြောက်ပိုင်းတပ်မတော်နဲ့ဆိုရင်ဒီပြည်နယ်အဆင့်သာမကပြည်တော်စုအဆင့်မှာပါစာချုပ်ပြီးစာချုပ်ကြီးတွေချုပ်ဆိုပြီးတော့ညာလည်းပဲတိုက်ပွဲပေါင်း200ကျော်ဆက်ဖြစ်ခဲ့တယ်။တခါခုတနင်္ဂနွေလို့လွှမ်းခြုံနေဆိုရယ်စာချုပ်ကြီးကိုအောက်တိုဘာ15ရက်နေ့မှာပြည်ကနေကချုပ်ဆိုပြီးတဲ့အခါမှာလည်းပဲ RCS အဖွဲ့တွေကရှမ်းမြောက်ကိုတက်တိုက်တဲ့ကိစ္စရပ်ပေါ်မှာစစ်စုဘက်ကအပိကွန်ကြီးတွေတောက်ချောက်လုပ်လာတယ်။
Now that catching up and died, she did, said that she did, the sit while you session show me the world to judge she did, and died, she did. Now you can't damn her, said Diana, she did. So I got your tenang and pick a dagger, you say, Sajusra, ha, Savaboma, she did, the dream of Chenang, Bajon, Panama, Anna Jagaba, Lisa, Juma, Gawa, that party look for it, Tadia Yazu, Nangana, Pom, but then who, the Luman Parapet. ဒုတိယအာနယ်ချက်ကတော့ Now, so the check up, let's go. The Saju watch here can be the pet the board do that. Nangay Suni will say move on to the Tolai. I move on, Federal Loma Tolumia, Bajon as Rekajaro. I move on, Yasurekama. The Sudu Bong Kuzale Konea, Tede Ninchani, Pila Vido. Anima, not the Alla Mudani Lagama Runga Roma. Tongo Guza Duma Jemagre, Mudani Lagama Runga Roma, Tamro da Kuzale. Subido, Tequemia Vene, a good aromatic, Tamaroza could repine, Setaga, Tiangazi, Tequia Vio, Nilagan to Kulung, Kain Tokuin Yame, a chini oma. The Federal Muri Javusa, no one your name Shiva. Pibi Saya Luque, Dinasana, a Pythonia, a Tashan and Queen, a Chicken Lula Quine, Longo Muya by Quine, Opalu Shamale, Paluya Yumle, Suragale, Dainari, Paga, Tedwin Sinsavulu, Adelu, Suvari. တိုင်းနာရိအနေနဲ့နိုင်ငံရေးမူပေါင်းပြင်ဆင်ခွင့်နဲ့ဆုံးဖြတ်ချက်ချပိုင်ခွင့်အပိုင်းတွေမှာဘလောက်ထိလုပ်ပိုင်ခွင့်ရနိုင်မလဲဆိုတာနဲ့ပတ်သက်ပြီးဆရာဦးအောင်ထွေးရဲ့သုံးသပ်ချက်ကိုဆက်ပြီးနားထောင်ကြည့်ကြရအောင်ပါရှင်နိုင်ငံရေးမူဆိုင်ရာမူပေါင်းအပိုက်6တက်သမှ2မှာဘာဖြစ်ပေါ်ပြထားလဲဆိုရင်ငြိမ်းချမ်းရေးညီလာခံကျင်းပသွားတယ်အဲ့မှာလူဝန်ကုန်ဒီအတိအကျတင်
Kuzale Supwe, Taku Jenzi, Ga, Anezu, Kunasangaya, and Tega, Taukame, be my yam. So Kuzale Supwe, Ga Sudubong, Chokwe, Kunapuro Shigari. I'm a Supwe, Taku Jenzi, Ga, Kunasangaya, and no, a Tega Taukamayan. So in Belulu Damro, Da Kuzale Supwe, Kunasangaya, and Taukame. အကျိုးဆက်အနေနဲ့ကတော့ပြည်ရင်းချင်းရနိုင်မှာမဟုတ်တာကြောင့်လူထုရဲ့တက်ရှင်တန်ခွင့်အခြေခံလှုပ်လှခွင့်နဲ့လုံခြုံမှုရပိုင်ခွင့်တွေဆက်လက်ဆုံးရှုံးနေအောင်မှာပဲလို့တုံးသက်ပြောဆိုသွားကြပါတယ်ရှင်။